COVID-19 စီးပွားရေးထိခိုက်မှုတက်တာစေရေးစီမံချက်အရ COVID-19 ကြောင့်ထိခိုက်မှုရှိခဲ့တဲ့ကျွေးရွာတွေကိုအများဆုံး7,300ထိထုတ်ချေးပေးသွားမယ်။ကျွေးရွာမှဒီရန်ပုံငွေစီမံကိန်းကိုစတင်သွားမယ်လို့ကျေးလက်ဒေတာဖွေဖြိုးတိုးတက်ရေးဦးစီးဌာနထံကသိရပါတယ်။ကျေးရွာပေါင်း1,900မှာရန်ပုံငွေစီမံကိန်းကိုစတင်သွားမှာဖြစ်ပြီးယခုကျွန်လအတွင်းမှာစတင်နိုင်ဖို့မျှော်မှန်းထားတယ်လို့ကျေးလက်ဒေတာဖွေဖြိုးတိုးတက်ရေးဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ဦးခတ်စောကပြောကြားထားပါတယ်။ဦးစားပေးထုတ်ချေးပေးမဲ့ကျေးရွာတွေဖြင့်လောက်ွက်ငယ်တောင်သူဆက်ပြုံးမွေးမြူထုတ်လုပ်ရောင်းချသူအများစုရှိပြီးလုပ်ငန်းဖွေဖြိုးတိုးတက်ဖို့အလားအလာရှိတဲ့ကျေးရွာလမ်းပန်းဆက်သွယ်ရေးနည်းမြေလုံခြုံရေးကောင်းမွန်တဲ့ကျေးရွာတွေကိုဦးစားပေးရွေးချယ်သွားမှာဖြစ်ပါတယ်။ကျေးရွာတွေအနေနဲ့အင်ချေ100နဲ့အထက်ရှိမယ်ဆိုရင်7,300အင်ချေ50ကနေ100အကြားကို7,200နဲ့အင်ချေ50အောက်ကို7,300ထိရရှိမှာဖြစ်ပါတယ်။စီမံကိန်းပထမနှစ်အတွက်အတိုးနှုန်းအဖြစ်7,100ကိုပြား50နှုန်းနဲ့ဒုတိယနှစ်အတွက်အတိုးနှုန်းကိုတော့ပြား50ကနေတစ်ချက်50ပြားအတွင်းသတ်မှတ်ထားပြီးအဲ့ဒီပမာဏကိုတော့ကျေးရွာရဲ့သဘောတူညီချက်နဲ့ကောက်ခံသွားမှာဖြစ်ပါတယ်။တုံးနှောင်းကောက်ခံမှုကို3လတစ်ကြိမ်တောင်မှမဟုတ်6လတစ်ကြိမ်ကောက်ခံသွားမှာဖြစ်ပြီးပြန်လည်ပိတ်ဆက်ဖို့အတွက်တစ်နှစ်ကာလတတ်မှတ်ထားတယ်လို့သိရပါတယ်